အောင်တောင်းပန်ပါတယ်မေအေးလိုးလေးများကိုတောင်းပန်ပါတယ်ဖះနဲ့ရှီတုံဖះကတိုက်တယ်ပြီးတော့တောင်းပန်ပါတယ်မေအေးလိုးများကိုမေကိုလိုးမေအေးလိုးဖာတယ်မနဲ့ဝရမ်းပြီးတဲ့လုံးဝဲတဲ့